အလုံးမဲ့မင်္ဂလာပါရှင်။စာရေးသူမဲအေးကန်ရေးသားထားတဲ့အမွာအပိုင်း၃ကိုတက်ဆက်ပေးလိုက်ပါရရှင်။အိမ်မကြီးတကားဖွင့်ပြီးအဖေထွက်လာတာကိုကျမတွေ့တယ်။အပဝမှာခဏရက်နေအထဲကိုစကားလှမ်းပြောနေတဲ့အဖေမျက်နှာကတုံ့ပုံညင်ညူးနေလိုက်တာ။ကျောက်စရီလမ်းဘေးတစ်လျှောက်ကတခွစင်တွေကြားမှာနေဝင်တီတယောမိုးမောင်မောင်နဲ့ကျမတို့ဘသူကမြန်မာရဲ့လေဘာရီများအလိုမကြတယ်လေအဖေခဏနေတော့ခြံဝါကဖိုးတောက်ကြတော့တဲဘက်ကိုအဖေကထီဆောင်ပြီးထွက်သွားတယ်ဘာလဲကျမလာလိမ့်မယ်လို့အဖေတမကလှမ်းပြောလို့ကျမကိုအယူလို့စီဖမ်းဖို့အတွက်တပည့်တွေကိုတွားခေါ်ရဲပေါ့လေကျမတို့ညီမကဒီမြေပေါ်မှာကြီးလာတာအဖေရဲ့ဒီမြေသုံးဧကမှာဘယ်နားမှာဘာပင်ဆိုတာကအစားကျမကောင်အလွတ်ရတယ်မနေ့တနေ့ကမှခြံထဲရောက်လာတဲ့အဖေတပည့်တွေမမြင်အောင်ခြံထဲဝင်လာရတာထမင်းစားရတာထက်တောင်လွယ်သေးအိမ်ထဲမှာဘသူကြံတယ်လဲဒေါ်လေးမချွေတို့လားသူတို့လားကျမလှုပ်ချင်တာကိုတာဝန်ပါနေပါဦးနေပါဦးအခုညီမလေးတန်ကိုကျမကြားရပြီညီမလေးအပေါ်ထဲမှာမဟုတ်လားအဖေအောက်လန်းစရာတွေကျမညီမလေးကိုနှိမ့်ဆက်နေကြတာမဟုတ်လားညီမလေးရဲ့ညီတော်ငွေကြေးတန်တွေဟာကျမနားထဲမှာအနည်းကလာငုံနေသလိုပိသာလွန်လှတယ်။ကျမ6ရောက်ကလည်းတဖြည်းဖြည်းပေါင်ထိကိုက်ခဲလာတယ်။အရိနာထက်ညီမလေးရဲ့ညီထံကကျမကိုပုံနာစေတာပါပဲ။တွေ့မယ်။ဝဝဖဖိုက်နဲ့စီကုံတဲ့ဟာလှေကားရင်မှထိုင်ပြီးဒကမာကြီးကိုမမက်မတုံစိုက်ကြည့်နေတယ်။အရိကနေကျမကဒကားခောက်ပြီးဝင်လာမယ်လို့ထင်နေရှာရနေတူပါရဲ့။သူ့နောက်ဆဲပြီးလောက်မှာကျမရက်နေတာကိုလုံးဝသိပုံမပေါ်ဘူး။အနောက်တကားပိတ်ပြီးလုံလပြီထင်နေတဲ့မကျွေတို့အုပ်စုကတော့နောက်ဖေးရဘေးစင်ပရင်ပေါက်ကိုနောက်ဖေးဆောင်တဲ့ကလေးတီဟိုကိုင်းကနေခိုးပြီးကျမရှုံဝင်လာတာကိုပါဇက်ဟောင်းသားနဲ့ကြောင်ကြည့်နေခဲ့ကြတယ်။ဟုတ်တယ်လေ။သပင်ဖားလား။ရှွန့်တွေလေးလေးထော့နဲ့ထော့နဲ့နဲ့လူရုပ်ပြောင်နေတဲ့ကျမကိုသူတို့မြင်ပြီးမိလည်းမသွားကြတာပဲတော်လာပြီ။မိဖို့ခုံကတားလီတာကိုစက်ကနေလှမ်းဆွဲပြီးသူတို့ကိုရေချိုးကန်းနဲ့ဝင်ဖို့အမူအရာပြလိုက်တာနဲ့အလူရဲ့တိုးဝင်ကြတော့တာပဲအတန်ထွက်တဲ့လူကိုငါကိုယ်တိုင်ရှာဖြတ်မှလို့တခုံးမဲမှပြီးအပြင်းအနေကြက်ချခဲ့တယ်အခုထိအကြတဲ့တော်မကြားရတော့ဘူးအရှိဆောင်ကူးလိုက်တာနဲ့အပေါ်ရက်ကစုညံစုညံအတန်တွေကိုကြားရတယ်ညီမလေးငိုတန်းကလည်းကျမနားထဲမှာပို့ပို့ပြီးကျယ်လာနေတယ်စီကုံတဲ့ကအပေါ်ရက်ကဒရုန်းအတန်တွေအောက်လန်းစရာရဲ့ငေါင်ခန်းအတန်တွေကျယ်လာလို့ထင်ပါရဲ့မတက်ထရက်ပြီးအပေါ်ကိုမော့ကြည့်နေတယ်ဆောင်ကူးလန်းကြကနေသူ့ကိုကြည့်နေတဲ့ကျမနဲ့အခုဆိုမျက်နှာချင်းဆိုင်ဆယ်ပေလောက်ပဲချတော့တယ်အပေါ်မှာပွက်လောရိုက်နေပြီညီမလေးရုံးကန်အော်ဟစ်နေတဲ့အတန်ကကျမကိုပို့ပြီးသွေးဆူစေတယ်စီကုံတဲ့ကအပေါ်ရက်ကိုမျက်နှာလွှဲပြီးကျမဘက်ကိုမျက်နှာလှည့်လာတယ်သူမြင်သွားပြီမိုင်းပြပြမိုးညက်နေစောင်းအလင်းရောင်အောင်မှာဆောင်ကူးလန်းကြကနေလူရုံးမပေါ်အောင်ရှွတ်နေပြီးရေရွှဲရွှဲနေတယ်စပင်ဖားလျားနဲ့ဓာတ်တစ်ဖက်ကခြိုက်ထားတဲ့ကျမကိုရုတ်တရက်မြင်လိုက်ရတော့တည်ရဲတစ်ဖက်နဲ့ပပင်းတိုးလဲရသူလိုညနာဟာဖွေးဆုပ်တက်သွားတယ်။ကျမကသူ့လက်ကိုချောင်းရင်ဧကန်းကိုတလက်ချင်းထွက်လာ။သူကကျမကိုညနာမလို့ရဲပဲကိုကိုလှည့်လိုက်ကြည့်ရင်လှေကားကိုတက်တက်ညနာမူတဲ့အနေထားမှာကျမရက်လိုက်တယ်။သူကစက်ကနေတုံတက်သွားပြီးအနောက်ဘက်ဆောင်ကိုလှမ်းအော်ဖို့ပြင်တာနဲ့ကျမကဓာဥကိုသူ့ဘက်ကိုချိန်ရင်လက်ညှိုးကိုနှကန်းရှိကပြလိုက်တော့တကောင်သားကြီးတန်ကလက်ဘင်းမှာတက်ပြီးထွက်မလာတော့ဘူးအပေါ်မှာတော်တော်ဝုံတိုင်းကျနေပြီမို့ကျမကရှေ့ကိုဆက်တိုးလာတော့သူကလက်ကိုကာရင်တုံနေတဲ့အတန်ကိုထိမ့်ပြီးမတက်ရဘူးကလေးတက်လို့မရဘူးကျမဒီလိုဓာတ်နဲ့မထိုးချင်ဘူးကျမဘသူ့ကိုမှအသားနာအောင်မလုပ်ချင်ဘူးကျမညီမလေးကိုခေါ်ပြီးအဝေးကြီးကိုပဲထွက်သွားချင်တာဘာကြောင့်များကျမတို့ကိုအတင်းခွဲနေကြတာလဲဘာကြောင့်လဲရှင်ကောင်းတဲ့ဟာဒေါသကတင်းရိပ်တက်လာပြီးဖယ်ဆန်းလို့ကျမကကြုံအောင်ချလိုက်တယ်။အဲ့ဒီခဏမှာပဲကျမသတိလက်လောကြောပေးထားလိုက်မိတဲ့ဒကမာကြီးကိုအပြင်ကနေဒရုံးထူရင်ဒကားဖွင့်ဒကားဖွင့်ကြစမ်းမိမိအထဲမှာလာကိုဦးရဲ့အတန်းကိုကျမကြားလိုက်ရတယ်။ရုတ်တရက်ဒကမာကြီးကိုလှည့်ကြည့်ပြီးကျမကြောင်နေတော့စီကုံတဲ့ကကျမကိုနောက်ကနေအတင်းဝင်ချုပ်တော့တာပါပဲ။တားလိတာကစံပေါ်လွတ်ကျသွားတယ်စီကုံတဲ့ရဲ့ပါဇက်ကလည်းရိုက်ဖွင့်လိုက်ဟေး
ရိုက်ဖွင့်လိုက်တော့အပြင်ကလူတွေကိုအော်ပြောနေတယ်။ကြောင်ပိတ်ခံလိုက်ရတဲ့ကျမဟာကျမကိုကျမတော့အံ့ဩရလောက်အောင်တာမာလှတယ်။စီကုံးတဲ့ဟာအာကောင်ချစ်အော်ရင်အတင်းယုံနေတဲ့ကျမကိုထိန်ချုပ်နိုင်အောင်မနေစူးစားနေရတယ်။အောက်ထက်ကကျမအော်တန်ကြောင်အပေါ်မှာလည်းအော်တန်တွေတခုခုကွဲကြတန်တွေအော်ဟစ်ငေါငန်းတန်တွေပို့စုလာတယ်။နောက်ကချုပ်ထားတဲ့စီကုံးတဲ့ဟာအရက်ပူတော့ကျမခေါင်းကိုအရှိန်နဲ့လှန်ချလိုက်တာနဲ့သူ့နှခေါင်းကိုခွက်ခနဲ့စောင့်မိတော့တာပါပဲ။သူဟာကျမကိုလှုပ်ပေးလိုက်ရပြီ။ညနာအောင်အုပ်လို့ခင်တားရဲ့ကြသွားတဲ့အချိန်ကျမကခုနကြနေတဲ့ဓာတ်ကိုကောက်ကင်ပြီးသူ့စီတက်တက်ပြေးဝင်တော့တယ်ကျမဓာတ်ဦးကိုသူ့ရင်ညှို့စီမရောက်ခဲ့နောက်ကဒကမာကြီးဟုံးနဲ့ပွင့်သွားတဲ့နဲ့အတူလူတွေဝင်ချလာပြီးကျမကိုအတင်းဆွဲဝင်လုံးပြီးတော့ဝိုင်းချုပ်ကြတာပါပဲလူသားသူတန်းတွေအဖေ့လက်ဆွဲဒိုပါမင်ကြီးရဲ့ဟောင်းတန်းဦးတန်းတွေပစ္စည်းကြွက်တန်းတွေကျမတို့အိမ်ဟာငရဲပွက်နေတယ်လို့အပေါ်ရက်ကညီမလေးရဲ့ကျမကိုအော်ဟစ်ခေါ်နေတန်းကလည်းကျမမှနားကွက်မတက်ပါပဲ။တာမန်အရမောင်းရွယ်စားနဲ့ခြေတစ်ဖက်ဒဏ်ရာရနေတဲ့ကျမကိုယောက်ျားကြီးဆယ်ရလောက်ဝိုင်းချုပ်တာတော့မှ။နေရိုင်းကိုလက်ပလာနဲ့ချုပ်တယ်လို့အေကန်တစ်ခုလုံးဝုံနိုင်ချက်ပြိုလဲ။နောက်ဆုံးကျမမျက်နှာတက်တက်ဝင်လာတဲ့လက်သီးတစ်ချက်ကြောင့်ကျမရုပ်တရက်အပြော့သွားတဲ့အချိန်အတင်းဝိုင်းပြီလို့ကျမ်းပေါ်လဲချလိုက်ကြပြီ။ညနာကိုစောင်းကန်ခံထားရတော့လက်မင်းကလည်းစူးကနေခစားကြကြကျမအတင်းယုံလှဲ့ကြည့်တော့စီတိုးအပ်ကင်ထားတဲ့ကိုဦးကိုဦးဒေါသထွက်တာတနာကယူနာတတ်တာထိတ်လန့်ပူပန်တာတွေတစူတစီတဲ့အရေးထင်နေတဲ့ကိုဦးမျက်နှာဟာကျမမျက်လုံးထဲမှာတဖြည်းဖြည်းဝေဝါးလာတယ်။အားလုံးကကျမကိုဖိထားရင်ငုံကြည့်နေကြတယ်။အတော်လေးမှလာခဲ့ချက်တော့ကိုတတိထားအဖေအော်တန်ကိုကြားနေရတယ်တစုံတယောက်ကပြုတ်ခွေသွားတဲ့ကျမကိုပွေ့ချီလိုက်တယ်။ကျမနားထဲမှာမမမမနဲ့ညီမလေးခေါ်နေတဲ့ဟာနီးလာလိုက်ဝေးသွားလိုက်မမရေငါ့ကိုလာခဲ့ပါကျမညီမလေးစီသွားရမယ်ကျမညီမလေးကိုလာခဲ့တာပါညီမလေးကိုလှုပ်ပေးလိုက်ကြပါကျမတို့ကိုလှုပ်ပေးကြပါတောင်းပန်ပါရစေကျမအတန်မထွက်နိုင်တော့စူးစားရုံးကန်ထားပင်မဲ့ကျမခန္ဓာကိုယ်ဟာကျမရဲ့ထိန်ချုပ်မှုအောက်မှာမဟုတ်တော့သလိုလေးလံလာတယ်။ပတ်ဝန်းကျင်ကညံ့ညံ့ဆဆန်မှောင်ကျလာနေတယ်။မိုးချုပ်သွားပြီလား။မမထထယုံသွားဖက်ရအောင်။ငါ့ကိုရိုက်နေကြတယ်မမရဲ့။ညီမလေးရဲ့အတန်းတွေဟာကျမနဲ့ဝေးရအောင်တိုးပြီးတင်ဝင်သွားနေတယ်။မမညီမလေးရဲ့ရှိုက်တန်လေးကဟင့်ငနဲ့နောက်မှာကျမမျက်လုံးထဲကိုအမောင်တူကြီးပြူကျလာတော့တယ်။ငယ်ငယ်ရဲ့ငါ့ကိုခွင့်လွတ်ပါဟာ။အေးရပေါ်ပလက်ငင်းသက်စွာလှဲလျောင်းနေတဲ့ဇနီးတဲ့ရဲ့အသက်ရှူတမ်းမပါအခန်းကတိတ်ဆိတ်လျက်အဖေထိုးချလိုက်လို့နှကောင်းမှညိုမဲရောင်ကိုင်းလျက်ရှိတဲ့ဓာရနဲ့သူမမျက်နှာလေးမှာဂယုဏသက်စပွဲလက်မောင်းသားတွေလက်ဖြန်တွေပေါ်မှာသွေးဆူထားတဲ့ချစ်ရပွင့်ရကိုဘနဲ့ချက်များထိတ်တလဲလို့သူ့လိုက်ရည်တွက်နေမိတယ်။မျက်မြင်ကိုတွေမှမဟုတ်ခဲ့လျင်ယခုသူ့ရှေ့မှာသတိလစ်နေရှာတဲ့နုနုငငယ်မိန်းကလေးဟာကုန်ခဲ့တဲ့တနားရီခန်းကယောက်ျားရဲ့မကြီး15ဦးဝိုင်းချုပ်ရင်မနိုင်အောင်ဝုံနိုင်ကျဲတောင်းညံခဲ့သည့်အဖြစ်မှာယုံနိုင်ပွဲပင်မရှိကြ။သူကပါရဂူဘွဲရာစိတ်ပညာအထုကုဆရာဝန်တယောက်ဖြစ်တယ်။သို့သောအရဲ6ပေကန်းရှိမဲ့သူ့ထပ်ပင်လူလုံးလူပန်ကြီးသေးတယ်။မြင်းထိန်စောတာလူကိုအီမိန်ကလင်းငယ်ကလဘင်းဟာကိုင်းကပေ20ကျဲတဲ့အခန်းတစ်ဖက်ရောက်တဲ့အထိလွင့်ဆင်သွားအောင်စောင့်တွန်းပစ်လိုက်ပုံကိုစေးသိပ်ပံပညာနဲ့ဘလို့တရုတ်ခွဲရမှာ哦သူနားမလည်နိုင်အောင်ပဲ။ထိုအချိန်ကရုပ်ပြောင်းနေတဲ့သူမရဲ့အသွင်ပြင်။တရဲ့တလိဆန်လားဖြက်ဖြက်လက်တောက်ပနေတဲ့မျက်လုံးတွေ။သွေးနှစ်ပလင်းမကဆုံရှုံထားပါလေ။ယခုလောက်တန်ဆွမ်းလာတဲ့ခွန်အားသူမကိုသူတို့ဝမ်းချုပ်ဖမ်းချစဉ်ကအပေါ်ရက်ကနာနာကြီးကြီးအော်ဟစ်လိုက်တယ်။လူသားနဲ့လလားမျှမနေဆက်တဲ့အသက်နဲ့ကြီး။သူ့မျက်စိနဲ့မြင်ခဲ့ရသမျှနားနဲ့ကြားခဲ့ရသမျှကသူ့တက်တဲ့ပညာနဲ့အပြေမထုံနိုင်တဲ့အခြားလောကရဲ့တစိတ်သေးသားပဲလို့လူစိတ်ကစမ်းကြယ်လှပေတယ်။မိမိကစိတ်ဝေဒနာတွေတွေနဲ့ပတ်သက်လာရင်ကျွမ်းကျင်လာတယ်လို့ထင်ထားခဲ့သမျှယခုဇနီးတဲ့ရဲ့ဖြစ်ကိုတွေ့မှငါဘာမှမသိသေးပါလားလို့ခံစားနေရတယ်။သူချိုးပန်းအားထုတ်ခုခဲ့သမျှက
သူမကိုဘလို့မှကုညီရမရောက်ခဲ့တဲ့ဖြစ်ကိုလဲသူအလွန်စိတ်ထိခိုက်လာကြည်သူအတွေ့ထဲမှာနေနေစဉ်အခန်းတကာပွင့်လာကမကြွေမျက်နာပေါ်လာတယ်ရှင်လင်လဲချင်ရလို့အခုမှလာရတယ်အေကန်းကကျွေးဝင်ခတ်တယ်လို့ပဲဘာလို့သေးလဲဒေါက်တာရင်းနှွေးရောရရတော်လေးပြည့်စုံပါပြီအပန်းမကြည့်ရင်တော့ကျွန်တော်ကော်ဖီတစ်ခွက်လောက်ရချင်တယ်ခင်ဗျာမကျွေရခေါင်းညင်ညင်နဲ့ခုပြောလာပေးမယ်နော်ထို့သူပြောကတကားကိုအသာပြန်ပိတ်သွားတယ်အပြင်မှာမိုးဆဲကြည့်ပြီသူ့ဇနီးရဲ့နှစ်ဖူးကိုတစ်ချက်ဆန်းကြည့်ပြီးရဲနောက်ခုံပေါ်ကြောမီထိုင်ချလိုက်ချိန်မှာဆီယာကန်ဆိုသူကိုလာကြိုးတယ်လိုက်ထွက်လေးကခြံထဲဝင်လာတာကိုအနည်းရှိပရင်းကနေမြင်လိုက်ရတယ်အကြီးမတော်ကကျွန်တော်ဘာဆက်လုပ်ရမလဲဆီယာကန်ဦးစိုးရကားတကားပေးမှရရင်မေးလိုက်တယ်ဆီယာကန်ကမျက်မှောက်ကိုတစ်ချက်ပြင်ရင်တမတ်လို့သူဟာဆီယာဝယ်မဟုတ်လားကောင်းသွားမှာပါအချိန်တော့ယူရမှာပေါ့အပေါ်မှာတော့ကြံခင်စင်နှန်းတွေတောင်ကျိုးတယ်တော်တော်ကျန်းတာပဲဗျာအမှန်ဆိုဒီလောက်မဖြစ်ဘူးဗျာငြိမ့်နေပြီခြံထဲကိုအကြီးမရောက်နေကြတာ तू သိတယ်အတင်းယုံတော့တာပဲအောက်ထပ်မှာခမရတို့အကြီးမကိုဝိုင်းချုပ်နေတဲ့အချိန်အဲ့ဒီကလည်းအော်ရောအတင်းယုံပြီးကျုပ်တပည့်ကိုကင်ပေါက်လိုက်တာကံကောင်းလို့စံမကျိုးတာပဲဒါပေမဲ့နောက်ဆုံးတော့လေဒီထက်ပါလာရတာပါပဲကျုပ်ကဆီယာတစုပဲလေဗျာလက်ထဲကရောရဖက်နဲ့ပတ်ထားတဲ့မြေအိုးကိုပုတ်ပြရင်ဆီယာကန်ကခက်ကြွကြွဆိုတယ်။တပည့်နှစ်ယောက်မှာတော့ပင်ပန်းလာလို့လိုက်ထရက်ကားနောက်ခန်းမှာလဲလျောင်းလျက်ရှိတယ်။ဦးစိုးဝေကခေါင်းကိုတချမ်းညင်ရင်။တင့်တော်ရတော့ပို့ပေးပါခင်ဗျာ။ကျွန်တော်လည်းအမြဲမြစ်တာပို့အမျှဝင်ပါပါ။နွမ်းလျရစွာဆူပြတယ်။ကောင်းပါပြီ။ကဲတညာလုံးမောင်းအောင်ပါခွင့်ပြုပါအောင်။ဆီယာကန်ကမျက်မှောက်ကိုပင်ရင်နှုတ်ဆက်မဆုံးခင်မှာပဲ။ကားဆီယာဆန်နိုးလိုက်လေတယ်။အမောင်ထဲကိုတိုးဝင်သွားတဲ့လက်ထရက်ရဲ့နောက်မီးနေနေကလေးကိုမျက်စိတစ်စုံကြည့်ပြီးဦးစိုးဝေခြံထဲပြန်ဝင်လာချိန်မှာဖိုးတောက်ကြတော့တဲရှိကုတ်ပြက်မှာခြေပြက်လက်ပြက်ထိုင်နေတဲ့ဦးသိန်းလွင်ကိုတွေ့ရတာနဲ့သူပါဝင်ထိုင်လိုက်တယ်ဖိုးတောက်ကအလိုက်တည်ပင်လက်ဖေးရံတအိုးလာချပေးတယ်ကျုံစိမကောင်းပါဘူးကိုသိန်းတောင်းပန်တယ်ဗျာဦးစိုးဝေကဦးသိန်းလွင်ကိုကြည့်ရင်ပြောတယ်ဘာကိုရောဗျာကျုပ်သမီးခမရကိုလုံးလိုက်တဲ့ကိစ္စပေါ့ဗျာ။ဦးသိန်းလွင်ကအလွန်အားနာနေပုံရတဲ့ဦးစိုးဝေကိုကြည့်ရင်ကျုပ်ကိုကျင်းစာပါရဗျာ။အစဉ်ပြေသွားမှာပါ။တခြားဟာတွေစိတ်ထဲမထားပါနဲ့ဘူးဆို။အကြီးမလေးရဲ့ကျမ်းမာရေးသားအာယုံထားပါဗျာ။ကွန်တရာကိုထဲဝိုင်းရင်ပြောတယ်။ဦးစိုးဝေကခြေရောက်ကကိုကျက်ချုပ်လိုက်ရတယ်ကိုလူ။တွေးကြောမကြီးနဲ့နည်းနည်းလေးပဲလိုတော့တယ်လို့ဆိုလာပဲ။တွေးလဲတွင်းထားတယ်။တတိတော်လည်းမလာသေးဘူး။သူယောက်ျားစောင့်ကြည့်နေတယ်လေ။တပတ်လောက်တော့လင်မယားနှစ်ယောက်လုံးကျုံမျက်စိဖြစ်မှာပဲခေါ်ထားလိုက်အောင်မယ်ဗျာ။ကောင်းပါရဲ့။အမေကြီးကိုလည်းတောတောင်းမှန်ခေါ်ကြည့်ပါဗျာ။ခမငရေရနေပါမယ်။ကျုပ်ဖို့ရလဲအခန်းပြင်ခိုင်းပေးပါအောင်ဗျာ။မောင်းနေပြီပြန်ဖို့မရတော့ဘူး။ဖြစ်မှာဖြစ်ရလေကွာ။ဘာရောဗျာ။မကြွတို့ထက်တော့ကျုပ်ကသာပါသေးတယ်ဗျာ။ခမနဲ့။မိုင်းပြပြချမ်းမီးရအောင်ပါ။တယောက်မျက်နှာတယောက်ကြည့်ရင်သူတို့ခဏတော့ရင်မိကြတယ်လိုက်ထရက်ကားလေးဟာလမ်းပေဝဲရမှာမက်စလီပင်ကြီးတွေအစီရီပေါက်လျက်ရှိတဲ့ညင်နီလမ်းလေးအတိုင်းမိထိုးရင်တရင်တရင်ဝင်မောင်းလာရကနေခြံဝင်းတစ်ခုအရှိရောက်မှာတော့ဆက်ကိုတက်လိုက်တယ်တန်ကြီးခန့်စည်းတွေဟိုတကွက်ဒီတကွက်လွင့်ပြက်လျက်ရှိတယ်တန်ပန်းဝင်းတကားကြီးမှာကိုဝေခန့်မြမားတဲ့အပြင်သူပြားတွေနဲ့ကာထားလေးဟာအတွင်းကိုချောင်းများကြည့်ရှုရမှာဘလို့မှမလွယ်ကူချင်တဖက်တစ်ချက်အုတ်တိုင်တွေရဲ့ခေါင်းဆောင်ပေါ်မှာပြပြင်းစွာထုလုပ်ထားတဲ့ဂုံမှန်နှကောင်ရဲ့အင်္ဂရိရုံများမှာယခုဝင်ခုံချတော့မရပုံစံကျနာပြပြင်းလာလို့ညခါ၎င်းလန်းကဖြတ်သွားရသည်ရှိသောဤခြံဝင်းတကားကြီးရှိရောက်ပါကမပြေပဲဖြည့်ရဲသူကအဟုတ်ရှားပေလိမ့်မည်သာကားနောက်ခံကဆီယာကန်ရဲ့တပည့်နှစ်ဦးအနက်အညာသားပုံစံနဲ့အသက်ငယ်ဟန်တူသူဟာဆက်တက်လိုက်တာနဲ့ကားပေါ်ကနေခုံစင်းကဝင်းတကားကြီးအရှိ့ကိုသွား၍သူပြားကိုထူရင်လူကျော်ဟေးလူကျော်တကားပွင့်စမ်းဟေးမြန်မြန်အတန်ကြကြနဲ့អော်ခေါ်ရဲခေါ်တန်ဆုံးတာနဲ့တပုတ်ပုတ်ပြေးလာတဲ့ခက်လေးလေးချစ်တန်ကိုကြားရတယ်အဲ့ဒီနောက်ဂျောင်းကနေတောင်းကနေတော့ဖြုတ်တန်းမင်းတို့ဖြုတ်တန်တွေနဲ့တူတကားကြီးဟာခြောက်ချားပွဲတဤဤမြေလေးရဲ့အတွင်းကိုပွင့်သွားလေတော့တယ်လားခွေညမောပိမ့်ပိတ်အောင်မှားလာတဲ့အပြင်
ခြံဝင်းထဲမှာလည်းလျှက်စစ်မီမထွန်းထားလို့တကားကြီးပွင့်သည့်နောက်ဖက်မှာအမှောင်တူကြီးမှတပါညသည့်ရအောင်မမြင်ရချင်းကားဦးဟာတကားဘက်ကိုချိုးကွေ့ရဝင်ကားမီအောင်ထိုးလိုက်တဲ့အခါမှသာပွင့်လျက်ရှိတဲ့တကားချက်ရဲ့ဘေးမှာရက်နေတဲ့အရာကိုမြင်ကြရသည်ဖြစ်ရာဆီယာကန်နဲ့အဖွဲဖို့မှာမျက်စိရင်နေပြီမို့ဘလို့မှမထူးကြတော့လဲကားဆီယာကိုချစ်မှမို့ဘရိတ်ကိုကျုကနေဆောက်အောင်ရင်အမလေးပြလို့အော်ရှာတယ်ရှင်မောင်ဘက်အချမ်းတကားဘေးမှာတော့၆ပေခွဲခန့်အရက်မောင်းနဲ့ကိုကာယာကြီးမှထွားကျိုင်းလာပြီးအလွန်မဲပြောင်တဲ့အသားရည်ရှိကညလုံးတစ်ဖက်မှာပြက်ကားဟောက်ပန်းကြံတစ်ဖက်ကနှီးကြောင်ကြောင်ပြူးကျယ်လျက်နှာရောင်ပြပြနှာပြားပွားပွားနဲ့နှကမ်းမှလည်းအလွန်မင်းထူထွဲလျက်မေးအောင်မှစား၍လက်ဘင်းနဲ့ရင်ပတ်များမှမီးလောင်အမာရွက်တွေပြည့်လျက်ခေါင်းပြမြောင်ပေါ်မှာကြိုကျဲကျဲစပြင်းတွေကိုဖားလားချထားတယ်လူလို့ပင်မထင်ရတဲ့လူတစ်ယောက်ကကိုကိုခက်ခက်ခိုင်းနေတာနဲ့ကားရှိကန်းကိုကြည့်လျက်ရှိလျက်ထို့သူကိုမြင်၍ဇောချိုးတွေပြန်လျက်ရှိနေတဲ့ကိုချစ်ရဲ့အဖြစ်ကိုဆီယာကန်ကရည်လျက်လန်သွားသလားကားဆီယာဒါကျုပ်ရဲ့ချမ်းဆောင်ကြီးပါဗျာအစင်းမပြေပဲမဲသူ့လုံနဲ့ပတ်သက်ရင်အင်မတန်စိတ်ချရတဲ့ကောင်းကြီးပေါ့ဗျာဟောဒီဝင်းကြီးတဲ့ဟိုလူကြောမသိပဲရင်ကောင်တာဝင်ဖို့ထောက်ဖို့မလွယ်ဘူးမှဗျာကားဆီယာကိုချစ်တရားပခုံးတင်ထားတဲ့တပတ်ငယ်နဲ့ညနာကိုပတ်တုပ်လိုက်ရင်ဆက်ပြန်တော့ကလူကျော်ကိုငဲမကြည့်မိစေရန်တတိထားပြီးအတွင်းကိုမောင်းဝင်ခဲ့တော့တယ်။ဆံဝါကအင်ကိုအဝင်လန်းတစ်လျှောက်မှာတော့လမ်းတစ်ဘေးမှာပုကွက်ကွက်တဲ့အရင်မဲတွေကိုညလုံးထောက်မှာမြင်မိတယ်လို့ကိုချစ်ကထင်မိတယ်။ကြက်သိန်းတွေလည်းတဖြည်းဖြည်းထားလာလို့ကိုချစ်ခင်ဗျာဖျားစာတိုးစတွေကိုစိတ်ထဲကတရဆက်ရွေ့ရွေ့လာရှာတယ်။ဆီယာကန်ကစိတ်ပြင်းလစ်ခဲ၍တတောင့်တတာပုံနဲ့ကားပရင်းပေါက်မှာလက်တင်ရင်ဘေးမှမှောင်တဲ့ကိုပြုံးပြလိုက်လက်ပြလိုက်ခေါင်းဆက်ပြလိုက်နဲ့ပါလာလေရကိုချစ်မ၎င်းကိုရောဘေးကိုပါလုံးဝမကြည့်မိစေရန်အလွန်တတိထားပြီးမောင်းနေရတယ်မောင်းလွန်းလာလို့အပင်တွေကိုမခွဲနိုင်တော့လဲမစလီနဲ့တရက်ကဲ့သို့သောအပင်တွေကတော့ခြံကြီးထဲမှာအုံဆိုင်လျက်ရှိနေတယ်ကားမီရောင်နဲ့အချို့ပင်ကြီးတွေရဲ့အောက်မှာနှကွန်းကဲ့သို့သောအဆောင်ငယ်ကလေးတွေရှိကနှက်ယုတ်လို့လို့ရုပ်သေးယုတ်လို့လို့ရုပ်တွေချိတ်ဆွဲထားတယ်ခိုင်လေးရခဲသွားမိတဲ့အခါစင်ဝင်မှာဘက်ထရီမီးတွေထွန်းထားတဲ့စစ်ကြုပ်ခဲလက်ရနှစ်ထပ်အုပ်အိမ်ကြီးကိုဘွားကနေမြင်ရတယ်။ကိုချစ်ကစင်ဝင်အောင်ကားထုတ်ရက်လိုက်တဲ့အခါနောက်ခန်းကတပည့်နှစ်ဦးကလည်း၎င်းတို့ရဲ့ထုတ်ပိုးတွေကိုတဲချလေတယ်။ဆီယာကန်ကတကားဝမှကျုပ်လျက်ရှိတဲ့အသက်45ခန်းရှမ်းမျက်နှာပေါင်းနဲ့မျိုးသမီးထံကိုလွယ်အိတ်ကိုပေးလိုက်ခါတလန်းလုံးလက်ပေါ်ကမချခဲ့တဲ့ရောတစ်ပတ်ပတ်ထားတဲ့အိုးကိုပိုက်လျက်တပည့်တွေကိုရက်ကြည့်နေတယ်။ဝင်းစီစလရီချပီးပြီးချင်းကိုချစ်လဲကားဆန်တို့ကပြန်ထွက်ရန်ပြင်တော့တယ်။ဆီယာကန်ကတရေတမောနာပြီးမနက်လင်းမှပြန်ရဖိတ်ခေါ်တော့လဲ။ဤချမ်းမှာတမနစ်များဆက်ရွေပင်နေရန်စိတ်ကူးမရှိတဲ့ကိုချစ်မှာတွင်တွင်ညင်းလျက်အတင်းနှုတ်ဆက်၍ပြန်ထွက်သွားလေတော့တယ်။ချန်တဲ့လမ်းတစ်လျှောက်လဲဘေးဘီကိုမကြည့်မိစေရန်ထိမ့်၍မောင်းခဲ့ပြီးဝင်းတကားအရောက်တကားကိုကာ၍စောင့်လျက်ရှိတဲ့လူကြောကြီးရဲ့တလုံးသေးသောမျက်လုံးနဲ့အကြည့်မဆုံးမိစေရန်သတိထားကမောင်းထွက်ခဲ့တယ်။ချံပြင်းကိုကားရောက်တာနဲ့အနောက်ကတန်တကားကြီးပိတ်တန်ခြင်းကနေကြောင်းကြောမြားပဲစိတ်သွားရတဲ့ကိုချစ်ရဲ့စိတ်ထဲမှာကဤခီးကိုငွေရှစ်တောင်းနဲ့လိုက်မိသည်မှာမှားလေစွာလို့တွေးလျက်ရှိတော့တယ်ဆရာကန်ကဧကန်းလေစပွဲပေါ်ကိုလက်ကမြေအိုးငယ်ကိုတင်လိုက်ခါစက်တီကုန်းရှင်မှာကြောကိုဆန့်၍ထိုင်လိုက်တယ်ဇနီးတဲ့မနန်းအုပ်ခပ်ပေးလာတဲ့ရေအေးအေးကိုဖန်ခွက်တစ်ဝက်ခြိုက်ချရင်အိုးကလေးကိုလေးနက်တဲ့မျက်နှာထားနဲ့ကြည့်နေစဉ်တပည့်နှစ်ဦးနှစ်ကရောက်ဖလဲတော်ဆက်သူဆိုင်းဟန်ကအနားမှာလာကရရင်ကျွန်တော်ကဒီဟာကိုခါတိုင်းလိုပဲဇီယကုံတင်းကျိုက်ဘက်မှာမြုပ်မယ်ထင်လို့ဒီထိပါလာရဲဆိုတော့ဘာကိစ္စများရှိသေးလို့လဲဆရာဆရာကန်ကရေကိုအကုန်တောက်ချလိုက်ပြီးဆိုင်းဟန်ကိုကြည့်လျက်ကိစ္စကတော့ရေးကြည့်တာပေါ့ကွာဘာလို့လဲဆိုငါပညာသက်တချောင်ပဲဒီကောင်မလို့စွမ်းတာမျိုးတုံးကပဲကြုံမှုတော့ကွာအေးအရင်ကောင်တွေတုံးကတော့ငါနဲ့အကြောင်းမတိုက်ဆိုင်လို့သူလန်းသူသွားကုန်ကြပါမယ်ဒီဟာမကတော့ငါ့လက်ထုပ်ဆက်ဆက်မြမြရောက်လာတာပဲမဟုတ်လားမေးပြောပြောလိုက်လေရဆိုင်းဟန်ကစောရကတက်လို့ဟန်နေဒါပေမဲ့ကျွန်တော်တို့ဟာသူ့ကိုနှင်ပြဖို့ပဲပညာရှင်လက်ခံထားတာဆိုတော့အခုလို့ခေါ်လာတာမှန်မမလားဆရာအတွန့်တက်လေတဲ့ဆရာကန်ကဒေါသထွက်သွားဟန်နေဖန်ခုတ်ကိုစပွဲပေါ်မှာစောင့်ချလိုက်ပြီဒီမဲ့ဟိတ်ကမင်းကပညာတယ်မကွာငါ့ကိုရေခင်းမပြစမ်းပါနဲ့တ
ူလုံငါလိုစီယာနံပဲခံထားတယ်ပေါပေါပဲပဲအကောင်မျိုးတွေတော့လူမပေါက်တဲ့အရင်လူမစွမ်းတဲ့ကိစ္စမျိုးတွေစေဖို့ခိုင်းဖို့မွေးကြသေးတာပဲငါကဂုံမှန်စရာကန်းကွာမင်းကောင်မလေးရလဲငါနဲ့လက်ခဏပဲရမှာငါကွယ်ရမ်းတဲ့အိမ်ထဲပြန်ဝင်မယ်အစားပဲငါခေါ်ထားလိုက်ရင်ဆရာဝင်မရလေးအသက်တော်ကြရရောက်သေးတယ်ကွာနားလေလားမင်းမစက်ပိတ်ထားပြီခြံတော့ကကြက်အရှင်တကောင်အခုသွားဆွဲကြည့်နေရောင်မလာခင်ဒီဟာမကိုချေချုပ်ဖမ်းရမယ်ဟဲ့ညိုမရေတိုက်ထဲကအခန်းကိုရှင်းစမ်းငါတို့နဲ့စီးပွားဝက်ကလေးနေရအောင်ထို့သို့ဇက်တိုက်ပြောကမိမိအကြံကိုမိမိဘာသာအလွန်သဘောကျဟန်နဲ့ဟာတိုက်၍ရည်နေတော့တယ်။ဆိုင်းဟန်ကတစုံတစ်ခုထပ်ပြောရန်ပြန်လိုက်တော့လဲ။ဆီယာကအနောက်မှာမတည့်ရက်နေတဲ့အမားဖြစ်သူမန်နန်းအောင်မှထွက်သွားရန်သာမျက်နှာရည်မျက်နှာကဲပြနေလို့မြေအိုးလေးကိုတစ်ချက်ဆိုက်ကြည့်ပြီးကြက်ဖန်းရံဓမီတစ်လက်ကိုကန်၍အိမ်ထဲကထွက်သွားတော့တယ်။ဦးစိုးဝေကအိဟာထက်မှာအသက်ရှူနေုံမှအပါဘလို့မှမလှုပ်ရှားပဲ။မနေ့ညမှသည်ယခုတိုင်မေမျောနေရှာတဲ့သမီးဖြစ်သူကိုစိုက်ကြည့်လျက်ရှိလေတယ်။လက်ကလေးများလှုပ်လာနိုးမျက်တောင်ကလေးများခက်လာနိုးနဲ့အိဟာဘေးမှာမလုံးမရှက်ထိုင်ဆောင်နေခဲ့သည်မှာတနာရီပင်ရှိခဲ့ကြပြီ။သမီးအိဟာတစ်ဖက်မိမိနဲ့မျက်နှာစင်းဆိုင်မှာရှိတဲ့ပလက်ကလထိုင်ပေါ်မှာတော့သမတ်လှုပ်သူကိုဦးအားပါဇက်ဟောင်းသားနဲ့ဇက်ကိုဆောင်ရဲ့အိပ်ပျော်လျက်ရှိတယ်။ဒီတညတော့သမီးနိုးမလာတန်လို့သူကတွေးလျက်မိမိခန်းကိုပြန်ရန်အသာအထမှာတော့ဒူးကနာလို့ကလထိုင်ကိုအားပြုလက်ထောက်လိုက်ရာကျွီလို့မြည်သွားတယ်။အတန်ကြောင့်ဆက်ကနေနိုးလာပြီး၎င်းရဲ့ဇနီးတဲ့အားချက်ချင်းလှမ်းရွေ့ကြည့်တဲ့ကိုဦးကိုသူဟာအာနာဟန်နဲ့ငေါငေါဒီမဲ့ဒူးကလည်းနည်းနည်းနာလာလို့လက်ထောက်လိုက်တာပြန်အိတ်ချင်းမလုပ်ပါဘူးမိမိမကိုဦးကပလက်တိုင်ပေါ်မှာကိုကိုမတ်ထိုင်ရင်ကျွန်တော်ဆေးပေးရမလားဦးရတယ်ငါဆေးရှိပါတယ်ဦးစိုးဝေကခြေထောက်တွေကိုတစ်ဖက်ချင်းကွေးလိုက်ဆန်းလိုက်လုပ်ရင်းဖြေတယ်။ကလေးမလူတွေငငယ်ကငါကနွားကုန်တယ်ကွာ။ခရီးမြဲထွက်နေရတာ။ငါပြန်လာတိုင်းတစ်ခုခုကိုစင်တူဝယ်လာပေးနေကြ။အားလုံးစင်တူရှိတယ်။ဖနဲ့ရောအင်ကြီးရောငါသမီးလေးတွေကတိတ်လာတာ။ဦးစိုးဝေကပြောရင်သမီးဖြစ်သူရဲ့မျက်နှာကိုလှမ်းကြည့်တယ်။တခါမှတော့လက်နဲ့မရွယ်ဘူးခဲ့ဘူး။ညိုမဲရောင်ကိုင်းနေစေသမီးမျက်နှာအကြီးကစိတ်တိကိုက်ဟန်ရှိနေတဲ့ရောက်ကတိကြီးကိုဖြောင်းပြရန်ကိုဦးဟာထိုင်ရာကားထားတယ်။ဦးစိုးဝေကလက်ကပြပြီးတကားဘောက်ကိုတွားရန်လှည့်အထွက်မှာတော့ငါလှုပ်တယ်လို့လှုပ်တာပါကွာ။နှစ်ဦးလုံးကိုတော့ချစ်တာများငါအသက်ပေးပြီးသူတို့ကိုဘေးမတည်ရမခါအတူတူထားပေးလိုက်ခြင်းနဲ့တို့ပင်မဲကွာ။ဦးစိုးဝေရဲ့တန်ကမတိမတာတုံလျက်ငါလုတာမှန်လေလို့မင်းထင်သလားထို့သူမေးလေတယ်ကိုဦးဟာမဖြေနိုင်ချေစေယောဂါအထုကိုဆရာဝန်တရားဖြစ်ပါလျက်နဲ့ပရာလောကသားတရားကိုဆရာခေါ်၍နှင်ကာမမိမိဇနီးတဲ့ရဲ့ဝေဒနာတတ်တာတော့တယ်လို့ဝန်ခံရန်သူကမဝင်ရဲ့ဦးပင်မနေပါပဲထို့သူသာပြောလိုက်တယ်ဦးစိုးဝေဟာသူ့ကိုတစ်ချက်လှည့်ကြည့်ပြီးတကားကိုဖွင့်ကထွက်သွားတော့တယ်မျက်နှာတက်လိုက်တော့လဲလမ်းသွားသလိုပဲမျက်နှာကိုပြန်မော်ပြီးမှန်ကိုကြည့်ကျပရင်တစ်ခါကလေတိုက်လို့ဂျင်းကနေပိတ်သွားလေရာသူ့တုံးမင်းတုံသွားရတယ်တနာရီပြည့်အောင်စတိုင်မအိပ်ရသေးမှာယခုညနဲ့ဆိုနှစ်ညရှိပြီမိမကိုစောင့်ရတဲ့အပြင်လက်တလုံးကြုံထားရတဲ့ပြက်ပြက်တွေကြောင့်သူ့တမနေရသည်မှာလဲစိတ်မလုံးချင်ရေချိုးကန်းကိုသွားတိုင်းအပေါ်ရက်ကိုမကြည့်မိအောင်သူ့ကောင်းကိုငုတ်ထားရတယ်ညာရေးညာတာအပေါ်ပါကိစ္စပေါ်လေသူတော်တော်ဒုက္ခရောက်ရတယ်အခန်းထဲမှာဘေးစင်လေးရှိလို့ညနာတက်လက်စီထွက်စရာမလိုတာတော်သေးတယ်လို့သူကတွေးတယ်ငကြောက်လို့ဆိုခြင်းဆိုစိုက်ကထရစ်ဖြစ်ပြီးတရေကြောက်ရသလားလို့ပြောခြင်းပြောငငယ်ကိုနှင်းနေနေရအပေါ်ရက်ကထိုးအော်တန်းကြီးကိုသူယခုထက်တိုင်နားထဲမှာမထုံနိုင်သေးဇနီးတဲ့ဂရင်နာပြန်လျှောက်လာပြီးညနာနာကက်ကတေချာငုတ်ကြည့်တယ်နှစ်ဖူးလေးကိုနမ်းနေအချိန်တွေကိုသူအားမရခြင်းလူရဲ့ခန္ဓာကိုယ်ဟာတံမှန်လျှော့ကြောင်းသတိလက်တဲ့အခါတိုင်းခနာကိုကလုံလောက်တဲ့ energy ပြစ်လာလျင်သတိလည်လာမြဲသာသူ့ပေးခဲ့တဲ့ session ကလည်းပြင်းတယ်လို့မဆိုသာပြင်ပမှာတန်ရာကြီးကြီးမားမားလဲခြေထောက်ကလွဲလို့မရှိခြေထောက်တန်ရာပိုးဝင်မှာတော့ပူရတယ်ခါအောက်ကိုလက်လျှော့ပြီး
အပေါ်ပါများသွားထားသလားလို့သူကစမ်းကြည့်တယ်။မနှက်ပြန်တော့စင်းဟုံသွားတင်တော့မယ်လို့သူဆုံးဖြတ်လိုက်တယ်။သူဒီမှာလဲနင်းနေမှဆက်ရမနေလို့တော့ပဲ။ကျိုးတကားကြီးရဲ့မျက်နှာပြင်မှာချစ်ဆွဲထားတယ်။ပေါမော့ခေါဒေါက်တာဦးလှသိန်းအောင်ဆိုရဲရွှေအိုရောင်ကြီးပြားလေးကိုကိုဦးဟာတစ်ချက်စိုက်ကြည့်တယ်။အခန်းရှိမှာသူရဲ့နေတာ3မိနစ်ခန့်ရှိကြပြီ။ဘယ်ကားစားပြီ။ဘယ်လိုပြောရင်ကောင်းမလဲလို့သူစဉ်းစားနေကြတာ။တပြင်းတစ်ချက်ကိုချလိုက်ပြီးမျက်မှန်ကိုပင်းလိုက်တယ်။စပင်တွေကိုအနေငယ်တက်တင်ပြီးတကားကိုခောက်လိုက်တယ်။ဝင်ခဲ့ပါ။အခန်းတကားကိုအသာဟပြီးသူကြည့်လိုက်တော့ဆရာသမားဖြစ်သူဟာအသင်ဆောက်ကြုံနေဟန်နဲ့စပွဲပေါ်လက်ပိုက်တင်လျက်ပြုံးရည်ကြည့်နေလို့သူဝင်လာခဲ့လိုက်တယ်။ဆရာကြီးအလုံးများနေမှာကျွန်တော်စိုးရိမ်တာ။ကောင်းဝညွန်ကနှုတ်ဆက်ရင်သူကပြောတယ်အလုတ်ကအမြဲများနေတာပါပဲကွာ။ကဲစရအောင်။သူကဟုတ်ကဲ့လို့ဆိုရင်ဇနီးတန်နဲ့ပတ်သက်သမျှစစ်ဆေးချက်တွေသူကိုယ်တိုင်ပြင်ဆင်ထားတယ်။ဗီဒီယိုမှတ်တမ်းစီရီတွေတစ်ထည်ကြီးထည့်ထားတယ်။ပလတ်စတစ်ဖိုင်ကိုစပွဲပေါ်ကိုတင်လိုက်တယ်။အဲ့ဒီတော့မင်းပြောချင်တာလား။ဆရာကြီးကဇနီးတန်ရဲ့တနစ်တာလှုပ်ရှားမှုတွေကိုဗီဒီယိုရိုက်ကူးထားတဲ့မှတ်တမ်းစီရီခွေကိုခိတရက်လိုက်ရင်စကားကိုထောက်တယ်။ကျွန်တော်ပြောချင်တာထက်ကျွန်တော်အစိုးရင်လုံးနေရဆိုရင်ပုံမှန်ပါလိမ့်မယ်ခင်ဗျာကျွန်တော်ဇနီးဟာစိတ်တက်ကြခံစားနေရတဲ့လက္ခဏာမျိုးမရှိဘူးခင်ဗျာသူ့ရဲ့ယုံမားလွန်းစရာမရှိတာကိုမြင်မရှိတာကိုကြားနေရတဲ့အခြေအနေမျိုးကိုအယောက်ပို့ရဆိုတာကျွန်တော်ကောင်းကောင်းနားလည်ပါရခင်ဗျာဒါပဲမဲ့သူကစကားကိုရရင်အသက်ကိုရှူသွင်းလိုက်ပြီးအားယူလိုက်တယ်ဒါပဲမဲ့တချို့တွေကြားတယောက်တည်းကြုံရတာမျိုးမဟုတ်ဘူးခင်ဗျာဆရာကြီးကသူ့ကိုမျက်မှောက်ကြိုးရကြည့်နေတယ်။တချို့အခြေအနေတွေမှာသူဟာထင်အောင်ထင်မှားဖြစ်နေတာမဟုတ်ဘူးလို့ကျွန်တော်မှသက်သေရရှိပါရယ်ခင်ဗျာ။ဆရာကြီးကသူ့ကိုလက်ကပြရင်အဲ့ဒီတော့မင်းပြောချင်တာကမင်းမိမကစိတ်ဝင်စားခြင်းမဟုတ်ဘူးတရေကတကယ်ချောင်းနေတာအဲ့လိုလား။တခါတလေကြလဲပါရာနော်မယ်ကိစ္စတွေကိုကျွန်တော်တို့လက်ခံပေးရတာမျိုးတွေဒီမှာဒေါက်တာဦးဦးကောင်းတာစကားကိုဖျက်ပြောခံလိုက်ရလို့သူတော်တော်စိတ်မသက်မသာဖြစ်သွားတယ်။ဒါမျိုးတွေကမရှိဘူးလို့ငါမပြောဘူး။ဒါပေမဲ့ယောဂါတခုကိုချင်းကပ်တဲ့နေရာမှာတုံးသက်တဲ့နေရာမှာအဲ့ဒါမျိုးတွေရှိသွားလို့မရဘူး။ရှိတယ်လို့မင်းယူဆနေရဲ။မင်းလူနာကိုမင်းဘတော်မှကုလို့မရဘူးတမန်။သူကတပြင်းချပြီးတိတ်ဆိတ်နေတယ်။ခမောင်တော်တော်ခမရလူတော်တယောက်ပါ။ပါရနော်မယ်ဆိုတာနော်မယ်မဟုတ်တဲ့အဖြစ်ပြက်တွေဘလို့နော်မယ်မဟုတ်တာလဲဆိုတာလူစိတ်ကနော်မယ်မဟုတ်တာဟုတ်ဟုတ်မှာခန်းစည်းလှုပ်နေတာတွေ့တာဟုတ်ကဲ့တွေ့ပါတယ်လှုပ်မှာပေါ့ကွာနောက်ကတကားကိုငါနှလုံးမောက်လာဟာထားတာကိုအေးအဲ့ဒါကိုကြည့်ပြီးပါရနော်မယ်လို့ပြောသူကပြောမှာပဲဘယ်ဟာကပါရနော်မယ်ဖြစ်နေလဲဆိုတော့သူ့စိတ်ကဖြစ်နေတာသူကဖြစ်နေတာကျွန်တော်ဒီသဘောတွေကိုနားလည်ပါတယ်ဆရာကောင်းတယ်တော့တာကောင်းတယ်နားလေတာကောင်းတယ်သူစိတ်ထဲကြလုံးစွာငြိမ့်သက်နေတယ်ခမရလူတော်တယောက်ပါကိုခမရအမျိုးသမီးကစိုက်ကိုစစ်ပါဒါပေမဲ့သူကတက်ကြည့်ဖြစ်နေပြီပြန်ကြမလာတော့တခါတလေဒါတွေက confuse ဖြစ်တတ်ပါတယ်တော့တာဆရာကြီးကမတ်တရက်ပြီး coffee set ရှိရအောင်ထားသွားတယ် americano ပဲလားတော့တာပြောလဲပြောသူ့ရှိလဲငွေတစ်ထောင်တောင်းနဲ့ coffee တစ်ခွက်လာချပေးတယ်သူ့ဖိုင်တွဲတွေကိုလက်တစ်ဖက်ကပိုင်ရင်ထရက်တယ်ဂျေစုတမရစီယာကျွန်တော်သွားရင်တောက်လိုက်ပါမယ်ခင်ဗျာဆရာကြီးကမျက်မှောက်ကိုကြော်ပြီးသူ့ကိုကြည့်တယ်ကျွန်တော်ရောင်းရတော့မှာမဟုတ်ပါကောင်းပြီဒေါက်တာကောင်းပါပြီခေါင်းညှို့နှုတ်ဆက်ပြီးသူ့အခန်းထဲရထွက်ခဲ့တယ်အခန်းခက်လန်းလန်းရောက်တော့ဘင်းထဲကို coffee ခွက်ကိုသူထည့်လိုက်တယ်အမေရိကန်တို့ကတောင်းရင်းနဲ့ခါပြေအောင်မယ်သူ့အတွက်တဘွားစားခါတက်မှုတွေလုံလောက်ခဲ့ပြီမဟုတ်ပါလားမစားလို့ပဲဖြစ်မလဲစံပြုတ်ပကံကိုစပွဲပေါ်ဆောင်းချလိုက်ရင်သူကပြောတယ်ပုံမှန်ထက်မှနေတဲ့လေတန်းကြောင့်သူမှခေါင်းလေးငဲ့ကကြည့်တယ်မင်းဒီလိုလုပ်နေငါစေးုံပြပို့ရလိမ့်မယ်မင်းမင်းသူကသူမထိုင်နေတဲ့အိယာဘီခုံမှာကိုကိုပြစ်ချလိုက်ရင်ပြောတယ်မိခေါင်းကိုက်နေလို့ပါခဏလေးလိုက်ချင်လို့နူရနဲ့စားပါမယ်ညနေငယ်လေးနဲ့ပြောရှာတဲ့ဇနီးဖြစ်သူကိုသူမဆူရဲ
တို့တော့တလောက်ချင်းနေဖြစ်လာအောင်မနေလို့ယူထားတာမို့စစဝါထပ်ပြမအောင်လဲသူเจ้าမိတာမှန်မယ်တန်လျင်အိမ်မှာရုံရင်းဆန်ခတ်တွေဖြစ်ပြီးလေးရက်ခန့်သူမသတိလိနေခဲ့စဉ်သူမမစားနိုင်မအိမ်နိုင်စိတ်ပူခဲ့ရတယ်သတိလည်လာပြန်တော့လဲစကားတလုံးမှမပြောတော့ရဲကြောင်တောင်ငုတ်တို့အချိန်တွေကနေယခုလိုမေတခွန်းဖြစ်တခွန်းဖြစ်လာဖို့သူ6လခန့်စူးစမ်းခဲ့ရတာမို့တခုခုပြန်ဖြစ်မအောင်သူအလွန်เจ้าမိလေတယ်တလောဟာသူမဆဆတတောင်းနဲ့လန်လန်ဆန်ဆန်ပြက်ဖြစ်လာသေးတယ်။မကြပါညီမဖြစ်သူကအိမ်မက်ပေးပြန်တယ်လို့ဆိုကတအိတ်သေးတာအိတ်နေတော့လို့သူ့မှာအလွန်စိတ်တော့ကဖြစ်ရပြန်တော့တယ်။ဈေးတော့ရမှာပေါ့မီးရဲ့။သူလေအေးလေးနဲ့ချော်တယ်။သူ့မှာတပြင်းကိုချာရင်စံပြုတ်ပကံကိုလှမ်းယူကမှုပြင်မမှုပဲတစုံပြီးတစုံအတင်းထိုးထွက်နေတော့တယ်။နေမယ်လေဘလို့လုံးနေတာလဲ။သူစကားကိုအာရုံမထားပဲစံပြုတ်မြမြကုံရံသားပါဇက်တွင်းကိုအတင်းထိုးထက်နေတဲ့သူမကိုသူပါဇက်အဟောင်းသားနဲ့ကြည့်နေမိတယ်။အနေငယ်ကြံနေတဲ့စံပြုတ်ကိုပကံစောင်းတိုင်းမော့ချလိုက်ပြီးလက်ခုံနဲ့ပါဇက်ကိုတုံရင်စီးပြော့လို့သူမကပြောတယ်။သူကောင်းကိုခါရရင်စီးကိုသူမလက်ထဲကိုထည့်လိုက်တာနဲ့တပြိုင်တည်းအတင်းမြိုချရေတစ်ခွက်တောက်ကအိဟာပေါ်လှဲချလိုက်တဲ့သူမကိုချက်ချင်းမအိရန်သူတတိပေးမလို့ပြန်ပြီးမှဘာမှမပြောတော့ပဲတဖက်ကိုကြောခိုင်းလျက်ခွေခွေလေးအိတ်လျက်ရှိနေတဲ့သူမကိုပေါ့။စာဝတာဆွဲချုံပေးပြီးအခန်းထဲရထွက်ခဲ့တော့တယ်။အောက်ထပ်ထမင်းစားကမ်းမှာသူထိုင်ရင်ဆက်လက်လက်ကိုမီးညှိလိုက်တယ်။သူမတန်လျင်အိမ်မှာသတိလစ်ပြီးသုံးရက်မြောက်မှာရောက်ကတိနဲ့အဘွားကိုအတိုက်ခံလို့ရသူအတင်းဆေးုံတင်ခဲ့ခြင်းကြောင့်သာသူမဟုတ်ပါကနံရိုးအပ်ထားခြင်းခြေထောက်တန်ရနမိုးနီးယားတို့ကြောင့်သူမအခြေအနေကယခုတည်းဆိုးပေလိမ့်မယ်။စီအိုမှာတလားကြောင်နေခဲ့တဲ့အချိန်တော်အတွင်းစကားတလုံးမှမပြောတဲ့အပြင်တနေရရာကိုငေးကြည့်နေတာလွယ်လို့ဘယ်အရာကိုမှစိတ်ဝင်စားဟန်မတူတော့တဲ့သူမကိုရှစ်မိုင်ပြန်ခေါ်လာကစကားပြန်ပြောလာအောင်သီရပီများစွာသူပေးခဲ့ရတယ်။စကားပြန်ပြောလာတဲ့အခါတန်လင်းအိမ်မှာထိုနေ့ညဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုသူမမှတ်မိခြင်းမရှိတာကိုတွေ့ရလို့သူကြိတ်ဝမ်းသာခဲ့ရတယ်။ညီမဖြစ်သူကိုအမျှတမ်းပေးဝေခဲ့ကြောင်းကျွတ်လွတ်သွားပြီလို့နားလေသူဆရာများကပြောကြညမဖြစ်သူယခုကဲ့သို့အပေပုံသားဘွားကလွတ်မြောက်သွားရခြင်းကိုသူမအနေနဲ့ဝမ်းမြောက်စွာတာရုခေါ်တဲ့ကြောင့်စသဖြင့်လှုပ်ကြံ၍ဇလန်းစင်ကသူမကိုပြပြခဲ့လေတယ်။ကြိုးချောင်းတင့်လျော်တဲ့အပြင်ဘာမှမမှတ်မိတာပူရီကောင်းနေလို့ရောက်ကတိနဲ့အဖွားတို့ကပါသူ့လှုပ်ကြံဇလန်းကိုဝိုင်းဝန်းထောက်ခံကဖုံးဖိစားလို့တော်သေးတော့တယ်။အတော်လေးလန်းလန်းဆန်းဆန်းဖြစ်လာကမှယခုတဖန်ညမဖြစ်သူကိုအိမ်မက်ကြောင်းအိမ်မက်ထဲမှာညီမလေးဟာအချုပ်ခန်းနဲ့တူတဲ့ခန်းထဲမှာလူတယောက်ရဲ့ရိုက်နှံအနိုင်ကျင့်ခြင်းကိုခံနေရကြောင်းထိုသူကညီမလေးကိုတစုံတစ်ခုအတင်းကျပ်ခိုင်းစေနေဟန်တူကြောင်းစသဖြင့်တတူတူပြောလီတော့တယ်ရုံမလုံးတန်တရားယောဂရဲ့ဤအစစ်မှာလူရဲ့အုံနောက်ကပကတိအဖြစ်ပြက်တွေနဲ့အတိတ်ကနာကြီးဝဲဖြစ်ရတွေရဲ့ပုံရိပ်ရောင်တွေကိုခွဲခြားနိုင်ရန်ခက်ခဲလာပေတယ်သူကဆရာဝန်တယောက်သာဆရာဝန်စိတ်နဲ့သာတွေးရမယ်လူနာရဲ့နာမကျန်းခြင်းကယောဂဗျာကြောင့်အပြင်အခြားအရာတွေရဲ့ပျောခါကြောင့်လည်းဖြစ်နိုင်သေးကြောင်းသူလက်မခံလို့ပဲသူမကလူပုံနှွဲ့နှွဲ့နဲ့ဤမြလောက်ခေါင်းမာလိမ့်မယ်လို့လဲသူမထင်ခဲ့ဒီမှာအမှန်ပဲမတောက်လိုက်ပဲတူသွားတဲ့ဆက်လက်ကလေးကိုသူနောက်ဆုံးတစ်ချက်ရှိုက်လိုက်ပြီးမိသက်လိုက်တယ်လက်ထဆင်းနေစဉ်ညီမဝမ်းခွဲပုတ်ပုတ်ကထမင်းပြစ်ပေးရမလားမေးလို့သူခေါင်းသာငင်းပြလိုက်တယ်အရင်နောက်စပွဲမှပြန်ထိုင်ပြီးပုံပုံချပေးတဲ့ထမင်းဟင်းတို့ကိုသူအရသာခံမနေတော့ပဲတစုံပြီးတစုံညှို့ချနေတော့တယ်ပုံပုံဖွင့်ထားတယ်အဲကမ်းမှာရှိနေတဲ့ CD player ကညှို့ကြည့်ရဲ့ငှက်တကောင်ရဲ့အိမ်မက်တခြင်းကိုသူခတ်တိုးတိုးကြားနေရတယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်